အားလုံးပဲမင်္ဂလာပါ free to your hack ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အရင်နေ့ရတဲ့လိုမတူပဲစာမလေးတစ်ခုကို sharing လုပ်ပေးချင်ပါတယ်ဒါတော့ဒေါက်တာဖြိုးတီယာရေးသားထားတဲ့စိတ်ငြိမ်းချမ်းသူတွေရဲ့ဇာတ်ရိုက်လက္ခဏာများဆိုတဲ့စာမလေးပဲဖြစ်ပါတယ်ဒီစာမလေးမှာဆိုရင်ကျွန်တော်ရဲ့ဘဝမှာစိတ်အေးချမ်းမှုအကျွတ်ပြည့်စုံရမယ့်အကြောင်းတရားတချို့အပြင်စိတ်ငြိမ်းချမ်းသူတွေမှာရှိတဲ့ဇာတ်ရိုက်လက္ခဏာတွေကိုလည်းမျှဝေပေးထားတာပဲဖြစ်ပါတယ်ဒီဆောင်းပါးလေးရဆိုရင်ဒေါက်တာဖြိုးတီဟာရဲ့ page မှာတင်ထားတာလေးကိုကျွန်တော်ကဖတ်ပြရပဲဖြစ်ပါတယ်။အပြည့်အစုံကိုကိုယ်တိုင်ဖတ်ရှုချင်ပါတယ်ဆိုရင်ဖြင့်ဒေါက်တာဖြိုးတီဟာရဲ့ page မှာတွားရောက်ဖတ်ရှုနိုင်ပါတယ်ခင်ဗျာ။ဒါဆိုရင်ဆက်လိုက်ကြရအောင်ခင်ဗျာ။စိတ်ငြိမ်းချမ်းသူတို့ရဲ့ဇာတ်လက္ခဏာများကျွန်တော်ရဲ့ဘဝမှာနောက်ဘဝဆိုတာသာရှိခဲ့ရင်ဘာဖြစ်ချင်တယ်လဲလို့ကိုယ့်ကိုယ်ကိုပြန်မေးကြည့်ပူပါတယ်။ဖြေကဘယ်နိုင်ငံမှာမွေးပြီးဘယ်လူမျိုးဖြစ်ချင်တယ်ဘယ်လိုချမ်းသာချင်တယ်ဘယ်ဘာသာကိုးကွယ်သူဖြစ်ချင်တယ်အဲ့ဒါတွေတခုမှမဟုတ်ပါဘူးစိတ်အေးချမ်းတဲ့သူအဲ့ဒီလိုအေးချမ်းအောင်ဘယ်လိုနေရမလဲသိရလူပဲဖြစ်ချင်ပါတယ်လက်ရှိမှာလဲကိုကိုကိုရှာရှာပါပါကျင့်နေမိတဲ့အချိန်မှာလဲအဲ့ဒီတစ်ချက်ပါဝင်ပါတယ်ပထမဆုံးနံပါတ်1အချက်အနေနဲ့ကတော့ထိုက်တင့်သောအောင်မြင်မှုအတော်ဝင်မှုလို့ပြောရပါမယ်ဘာလို့ဒီအချက်ကိုထိတ်ဆုံးကစပြောရလဲဆိုရင်လူရအောင်မြင်မှုစူးစမ်းတာကိုပူလောင်လိုက်တာလို့မြင်ကြလို့ပဲတကယ်တော့ထိုက်တဲ့အောင်မြင်မှုအသုံးဝင်မှုမှမရှိရင်အဲ့ဒီလူဟာမိမိကိုမိမိလေးစားမှုလည်းမရှိတော့ပါဘူးဆက်အက်စတင်ကြတဲ့လူဟာသူကိုယ်တိုင်လည်းမပြောလို့လူတကာကိုလည်းပြဿနာလိုက်ရှာနေတတ်တယ်ဒါကြောင့်စီးပွားပြည့်စုံအောင်အလုပ်မှထူးချွန်အောင်ပညာတတ်အောင်လည်းအားစိုက်ထုတ်ဖို့လိုအပ်ပါတယ်စာဝင်နေရေးမှမပြေလည်ပဲနဲ့စိတ်ငြိမ်းချမ်းမှုကိုပဲလိုရှာဝေးမလဲအနေအဆာပဲလေငဲမှမမြဲတာဆိုပြီးကိုယ့်ရဲ့ပြင်းရင်မှုကိုကာပါမလုပ်ကြစေချင်တူတူတန်တန်ဘဝတစ်ခုတော့ရှိထားမှဖြစ်ပါလိမ့်မယ်နံပါတ်1အချက်အနေနဲ့ကတော့အလိုရမှတ်နဲ့တွေ့တာမှုနည်းခြင်းပါပဲဒီဖော်မြူလာကတော့ရှင်းရှင်းလေးပါတွေ့တာမှုများရင်ပူလောင်မှုများမယ်တွေ့တာမှုနည်းရင်ပူလောင်မှုနည်းမယ်ငွေတသိန်းပြောက်လို့ဘာမှမဖြစ်ဘူးကို့ငွေတသိန်းဆိုမှပူလောင်ရတာဘာအလိုရမတ်မှမရှိတော့ဘူးကတော့မလွယ်ပါဘူးဒါရီကိုရာဥပန်ဆန်ခြင်းနဲ့ဆန်တာကပဲကျွန်တော်တို့ကိုနိမ့်နေညာညာမောင်းနေနေတာသို့တော်တတ်နိုင်တဲ့များတော့ရှော့ချဖို့ပျက်စီးဆုံးရှုံးရတဲ့အခါမှာလဲလက်သင့်ခံနိုင်ဖို့တော့လိုအပ်ပါလိမ့်မယ်နံပါတ်3ချက်အနေနဲ့ကတော့အဖြစ်ကင်းခြင်းအဖြစ်ကိုဝင်ချတောင်းပန်ခြင်းကိုချင်းတီလာစိတ်ကျဉ်းချမ်းမှုအတွက်တိတ်ကိုအရေးကြီးပါတယ်။အပြစ်လုပ်ထားတဲ့အခါဘယ်သူမှမသိအောင်ကိုလိပ်ပြာတည်နေတဲ့အတွက်စိတ်မလုံးကြုံပါဘူး။ဘယ်တော့များလူတွေတည်သွားမလဲဆိုရင်စိတ်နဲ့ပူပန်နေရမယ်။ဒါအပြင်ကိုကြောင့်ထိခိုက်နစ်နာသွားရသူတွေအကြောင်းတွေးမိပြီးလည်းခံစားနေရမယ်။ဒီနေရာမှာလည်းလုံလုံလားလားအပြစ်ကင်းမှုဆိုတာမဖြစ်နိုင်ပါဘူး။ဒီတော့ဝင်ချတောင်းပန်မှုအပြစ်ကိုကုစားဖို့စာတဖြင့်လောက်ဖို့လိုမှာဖြစ်ပါတယ် QT ဟာလူတယောက်ကိုပူလောင်စေအောင်တာမကဘူးကိုကိုကိုတက်တည်ရဲ့အထိပါပြဿနာပေးနိုင်ပါတယ်ဒါကြောင့်အလွန်ကြုံလဲမခံစားဘူးပြင်းပြင်းထန်ထန်ဖြစ်နေရင်လဲကျွမ်းကျင်သူငယ်ပြတာဖို့လိုအပ်ပါလိမ့်မယ်နံပါတ်4ချက်အနေနဲ့ကတော့လက်သင့်ခံခြင်းကျွန်တော်လူရဲ့တဘာဝအရာတစ်ခုခုစိုးလာနေကြုံရင်ငြင်းဆန်တာဒေါသဖြစ်တာစိတ်တက်ကြတာတွေဖြစ်တတ်ပါတယ်လက်သင့်ပခန်းတိုင်းတွေကတော့စိတ်အေးချမ်းမှုရမှာမဟုတ်ဘူးအိုမင်းလာတာယောဂဝေဒနာခံစားရတာစီးပွားရေးထိခိုက်တာလူတွေနဲ့ခွဲခွာရတာစတဲ့တဘာဝတရားတွေကိုနှလုံးသွင်းထားခြင်းကြုံလာတဲ့အခါလင်းလင်းမြန်မြန်နဲ့လက်သင့်ခံနိုင်အောင်ကြိုးစားခြင်းဟာစိတ်အေးချမ်းစေတဲ့အကြောင်းတရားတစ်ခုပဲဖြစ်ပါတယ်နံပါတ်5ချက်အနေနဲ့ကတော့ခွင့်လွှတ်ခြင်းနဲ့နားလည်ပေးတဲ့ခြင်းဖြစ်ပါတယ်။ဒီနှစ်ချက်စလုံးကလည်းကိုယ့်အတွက်ကိုယ်လုပ်ရတာပါပဲ။ခွင့်လွှတ်တယ်ဆိုတာဖြစ်တဲ့အခါနေကင်းလွတ်ခွင့်ပြုလိုက်တာမဟုတ်ပါဘူး။ဘာမှမဖြစ်ခဲ့သလိုဟီဟာနဲ့ပြန်နေဖို့လည်းမဟုတ်ပါဘူး။လောကမှာအမှတ်မထားတဲ့သူဟာအပေါ်သားဆိုင်ရာကြာတယ်။သူကိုယ့်အပေါ်လှုပ်ခဲ့တာတွေကိုတနှုတ်နှုတ်နဲ့ခံပြင်းမနေဖို့ပဲလိုတာ။အဲ့လိုဆိုကိုယ့်အကြည့်ပဲရှုံးနေရလိမ့်မယ်။လက်တုံးပြန်လိုက်ရတာကမှတော်တယ်အဲ့ဒီလိုလည်းမလုပ်နိုင်လှုပ်လို့ကမဖြစ်
စိတ်ကလည်းသူ့စီမှာနှောင်ဖွဲ့နေရရင်အချင်းချင်းရှုံးနေရပေါ့နားလည်းမပေးတဲ့ရင်လည်းလူတကာဟာကိုယ့်မျက်စိရဲ့အနောက်ရှက်ဖြစ်နေလိမ့်မယ်အသက်အရွယ်ဖြတ်တမ်းမှုလက်ရှိကြုံတွေ့နေရတဲ့ဘဝအခြေအနေငယ်ဘဝစရိပ်ပေါ်မူတည်ပြီးလူတွေရဲ့စဉ်းစားပုံတွေးခေါ်ပုံပြုမှုပုံတွေကမတူနိုင်ဘူးကိုယ်မမြင်နိုင်တဲ့ရှုထောင့်တွေဘဝအစိတ်ပိုင်းတွေအများကြီးရှိသေးတယ်ဘလို့မှကိုနားလည်ပြီးလို့မရလောက်အောင်ဆိုးတဲ့သူတွေရှိပေမယ့်အများစုကတော့နားလည်ပြီးလို့ရလောက်တဲ့ပုံထဲမှာရှိကြပါတယ်နံပါတ်6အများအကျိုးပြုခြင်း If you are not happy make other people happyကိုယ်မပြောရင်သူတစ်ပါးကိုပြောအောင်လုပ်ပေး။ဒါဆိုရင်တွယ်ဝိုက်တော်အဖြစ်ကိုလည်းပြောရတယ်။စိတ်ကြည်လင်သွားတယ်။အချက်နံပါတ်3မှာပြောခဲ့တဲ့အဖြစ်ကင်းခြင်းကြောင့်ကြည်နူးရတယ်လို့ကိုယ့်ရဲ့လောက်ရဲ့ကောင်းတွေပြန်တွေးမိတယ်လည်းကြည်နူးရတယ်။မေတ္တာဆိုတာပန်းမင်ကလေးနဲ့ကြူတယ်။စိုက်ရတယ်။ရှင်သန်အောင်ပြုစုပြူထောင်ပေးရတယ်။သူတစ်ပါးကိုကူညီပါများလာတဲ့အခါအဲ့ဒီပန်းမင်ကလေးကကြီးထွားလာတယ်နေ့စဉ်နေ့တိုင်းစိတ်ထဲမှာမေတ္တာပွားခြင်းနှုတ်ကကောင်းတဲ့စကားတွေပြောခြင်းကာယကံမြောက်ကူညီပေးခြင်းတွေဟာဒီပန်းမင်ကလေးကိုရေလောင်းပေါင်းတင်ပေးနေရတဲ့အတူတူပါပဲနမခွနီအချက်အနေကပစ္စုပန်မှာတက်တည်နေခြင်းတရားထိုင်ရင်ဘာလို့စိတ်အေးချမ်းသွားတယ်လဲရှင်းပါတယ်ကျွန်တော်ကပစ္စုပန်တက်တည်မှာရှိနေလို့ပါအတိတ်ကိုပြန်တွေးပြီးပူလောင်တယ်အနာဂတ်ကိုတွေးပြီးပူပန်မယ်ဒါတွေကြောင့်သာစိတ်ပင်ပန်းနေရတာများပါတယ်အတိတ်ကနေသင်္ကန်းစာယူတဝဲလည်လည်နဲ့တားကောင်းတော့ဖြစ်မနေစေနဲ့အနာဂတ်ကိုလည်းစဉ်းစားကြိုတင်ပြင်ဆင်မဖြစ်သေးတာတွေကိုတော့တွေးမပူပါနဲ့စိတ်ဓာတ်ရာဆိုတာကလည်းတကယ်တော့အတိတ်ကအဖြစ်အပျက်တွေကိုပြစ်ဆုတ်ပန်စီခေါ်ဆောင်နေခြင်းပဲမဟုတ်ပါလားအတိတ်ကအတိတ်ခုငါရောက်နေတာကပြစ်ဆုတ်ပန်ဒီလိုပိုင်းခြားရှုမြင်နိုင်ခြင်းဟာစိတ်တရားတွေကိုကုစားရနေရမှာအထောက်အကူဖြစ်ပါတယ်။နံပါတ်၈ကိုကိုကိုတောင်းဝင်ယူခြင်းဘယ်သူကဘာလုပ်လို့ငါတော့ဒီလိုဖြစ်နေရတယ်။ခေတ်စနစ်ကြီးကဒီလိုမို့လို့ငယ်ဘဝကဒီလိုတရားတွေရှိခဲ့လို့စသဖြင့်ဘေးထမိုင်းဆက်ရှိနေတဲ့တွေကိုကိုကိုတားကောင်းလို့မှတ်ယူနေတဲ့တွေအဲ့ဒီလူဟာအေးချမ်းမှုမရနိုင်ပါဘူး။တရားရောက်ကကူညီလိုက်ရင်ကိုယ့်ပြဿနာတွေပြည်လည်သွားလိမ့်မယ်မျောလိမ့်နေလေမဖြစ်ပါဘူးကိုယ်တိုင်ကပါစိတ်ရှိရှိနဲ့အားထုတ်ဖို့လိုလိမ့်မယ်စိတ်ငြိမ်းချမ်းမှုဆိုတာခီးစဉ်တစ်ခုလိုပါပဲ It's not an event It's a process တစ်ချိန်တစ်ခါလှုပ်လိုက်ရုံနဲ့ပြီးမသွားပါဘူးအမြဲမပြတ်လှုပ်နေရမှာဖြစ်ပါတယ်တက္ကသိုလ်ကနေပွဲရတယ်လို့စိတ်အေးချမ်းသွားပြီဆိုတဲ့မိုင်းတိုင်တစ်ခုလည်းရလာမှာမဟုတ်ဘူးခန္ဓာကိုယ်တန်ရှင်းရဲ့အတွက်နေ့စဉ်နေ့တိုင်းမျက်နှာတည့်သွားတိုင်းရေချိုးရတယ်လို့ကိုစိတ်တန်ရှင်းရဲ့အတွက်လည်းလှုပ်ဆောင်နေရမှာဖြစ်ပါတယ်။နံပါတ်6ချက်အနေနဲ့ကျမ်းမာသောလူနေမှုပုံစံနဲ့အလေးထားကောင်းကြီးရှိဖို့လည်းလိုအပ်ပါတယ်။ရုပ်နဲ့စိတ်ဟာလည်းဆက်ဆက်နေပါတယ်။ရုပ်မှာနေမကောင်းဖြစ်ရင်စိတ်လည်းမချမ်းသာပါဘူး။စိတ်မကျမ်းမာမှဖြစ်နေရင်လည်းရုပ်ခန္ဓာကိုယ်ကထိခိုက်လာတယ်။ဒါကြောင့်စိတ်ချမ်းသာရေးအတွက်ရုပ်ခန္ဓာကိုယ်ကနေ့စဉ်နဲ့အမျှလှုပ်ဆောင်နေရတာတွေကလည်းအရေးကြီးပါတယ်။အိတ်ချိန်စားချိန်မဲ့မယ်။ချမ်းသာရေးနဲ့ညီညွတ်တာတွေစားမယ်။ကိုယ်လက်လေးချိန်ခံမဲ့မယ်လုပ်မယ်။လမ်းမဲ့မဲ့ရှောက်မယ်။ဒါတွေကစိတ်ချမ်းသာရေးကိုလည်းအထောက်အကူပြုပါတယ်။ If you are smart, why ain't you happy?မင်းတော်ရဲဆိုဘာလို့မပြုံးမရွှင်ဖြစ်နေရတာလဲဆိုရင်စောင်းနေမိတိုင်းပဲစိတ်ငြိမ်းချမ်းမှုပျော်ရွှင်မှုဟာပညာတွေဘလောက်တက်ထားတယ်ဆိုတာနဲ့မဆိုင်ပါဘူးဘလောက်အောင်မြင်တယ်ချမ်းသာတယ်နဲ့လည်းယာနုံးမြင့်မပတ်သက်ဘူးဒီကြားအကြောင်းအရာတွေလိုအပ်ပါတယ်ဒါတွေကိုသိနာလဲဖို့အတိုင်းအတာတစ်ခုထိပြည့်စုံနေအောင်စူးစမ်းဖို့လိုအပ်ပါလိမ့်မယ်ဒါမှသာစိတ်ငြိမ်းချမ်းမှုကိုရရှိနိုင်မှာဖြစ်ပါတယ်ဒေါက်တာဖြိုးတီဟာဟုတ်ကဲ့ပါဆုံးဒီနားဆင်ပေးခဲ့တဲ့ဥတျောက်ချင်းဒီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ဒီနေ့ဖတ်ပြပေးခဲ့တာကတော့ဒေါက်တာဖြိုးတီဟာရေးသားထားတဲ့စိတ်ငြိမ်းချမ်းသူတို့ရဲ့ဇာတ်လက္ခဏာများဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်နောက်ရက်ဒီမှာတခြားသော
စာရီးကပြရီးကိုလည်းဖတ်ပြပေးမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားပေးပြီးဖို့လည်းမေတ္တာရခံလိုပါတယ်။နောက်ရက်တွေမှာပြန်တွေ့ပါအောင်မယ်။အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။